မင်္ဂလာပါစင်ချီပရင်ပရိုဒက်ရှင်မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးချိန်အခါနဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ထားဟိုမှာငါသုံးဝဲပြင်ဖို့ပကံနေထုတ်ကောင်းမယ်။ဟောကျုပ်ပေါ်သားပြင်နိုင်ရမယ်။ပြီးတော့အများသော笑不要你哇！一心无图的哇，没啊没嘛，是啊嘛，空照的嘛。啊，这个不啦，这个跟前面的嘛，这个没买掉，难笑你那边，来几块钱？这个不啦吧，那我送他老家那边。啊，这个不啦吧，不啦，这个来几块钱？来吧。来，过来，过来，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 过来，对了，过来，过来，过来，对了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 。好看啊看啊先生胡麻鸡蛋胡麻胡麻妈妈肉胡麻你胡麻我先照片没念来吧哦都卡吧呗这茶鸡胡麻没给你掉什么你下一年什么发来那里对了胡麻你怎么先啊那个你机票他们你下一年不能变啊肉你看我啊没来几路都还对来的
ตั้วถุไล่ตามิงกะลีมามิงกะลีอะเสญะลงอ่ะตลอดก้าวเลยเนาะญะลงรู้หมองมั้ยเปียวไม่เปียวจริงหึทีนี้คงชาดอพี่ทีนี้คงชาดอพี่ทีนี้คงชาดอไหลไหลโหโหกูมาจีดะชีอ่ะเย็นนี่ดิโลเว้ยบ้ามันไม่ลุกออกกูชีนี่เย็นนี่โอ๊ซอพี่เอ๊ะอุษาซองนี่บาริมาละดออีหาไม่รู้แล้วดิเนาะจ๋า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 ဒီကိစ္စကိုလူတော်တော်များများပြောနေတာကိုဆရာတော်ကြားလို့ရိုးနေပါပြီကိုယ်ဆရာတော်ဒီကိစ္စလူတော်တော်များများစိတ်ဝင်စားနေကြတာဟုတ်လားအင်းပူเจ้ามาတော့မှာကြီးเจ้าသားကြီးမောင်ပစင်းနေရခဏခဏတွေ့နေကြတာဟုတ်လားတပတ်ကျော်သွားပြီအေးအေးလူထဲမှာလည်းတော်တော်နာမည်ကြီးနေပြီပြောတော့မိမချော်ချော်လှလှလေးတွေ့နေတယ်လीမလီကန်တော်ကဝေမအေးခုအကောင်ကြီးကြီးတွေ့နေကန်တော်ကဝေမဆိုပြီးတော့သူဒီအထိတ်အလန့်ဖြစ်နေကြတာလက်နေတာခွေးကောင်ကြီးကြီးတွေ့နေကန်တော်ကဝမ်းနဲ့ဘယ်လိုများပတ်သက်နေလို့တချို့လူတွေကမင်းကြီးချိုးလာတာမြင်လာမဟုတ်ဘူးဟုတ်လားဟိုခွေးကောင်ကြီးကြီးလိုလိုဝမ်းပလေးကောင်ကြီးလိုလိုမြင်လာအဲ့ခွေးကြီးတွေကကြီးတဲ့ဝုန်းဆိုပုံချလိုက်တိတ်မကြဘူးအရင်တိုင်းကြီးကမိုးပေါ်တက်သွားတာဗျာဟုတ်လားဟုတ်တာဘို့ကျွန်တော်တို့အရာမတွေ့ကျွန်တော်တွေ့တော့မိကလေးချောချောလာလာလေးတွေပဲတွေ့တာဗျ။အိုတော့ဟေးဘာပဲတွေ့တွေ့ကဝေရကဝေပဲ။အိုးဒုက္ခပါနေရတယ်မြို့။တကယ်တကယ်တော့ကြပါတော့တော့ကြပါတော့။ဒီเจ้าနေကိုဘုန်းကြီးเจ้ามาပြောတာမကောင်းပါဘူးတခါကြီး။ပြမဗျာ။ပါဗျာ။အဲ့ဒီလိုဖြစ်တာဆရာဦးမအောင်ကြီး။တော့ပါလေတာတိစီကိုလာတာ။တာတိဖေကတာတိဆရာကြီးဦးမအောင်စီကိုတွားရဲဆိုလို့တော့ကဒီလိုက်လာတာ။ဒီရတော့ตาดิยอเสียอยู่อุเมอังวอเสียนุพอตุ่ยเลยซอรอปี้บอตับปิยาอีเปียวบงอย่าซอยินเนาะดากันดอกกวยมะจิ้งตีหลอกเดเปียกันดอกกวยมะหอดเสียอีหอดเสียนุมะตับปิยาอีเปียวบงอ่ำจียายินเนาะดีกวยมะหยอดตะไม่จาเตออูเปียตะละละบงชิบีเปียแกเยยี้เดกิซาชิโลเสียนุเฟ่ละเปียนชอกวาออกมาชอกเปียนน้อมเมนเนาะตับปิยาอีကျူလိုက်ပို့ပြီမယ်လေအာငွေပို့ပြန်မလို့ပါဘူးဟမ်မကပြန်တတ်ပါလေကွာအရေးကြီးတဲ့ကိစ္စရှိလို့ဒီမှာအေးစေးဆရာကြီးနဲ့တိုင်ပင်နေခဲ့မပွားတော့မယ်ဆရာကြီးအဲ့ဒီကိစ္စဘလို့မြင်ကျုပ်လည်းအဲ့ဒါကိုစဉ်းစားနေရဆရာမပါဒီကဝေမဒီကိုဘာလာလောက်တာလဲသူဒီမှာဘာကိစ္စရှိလို့လာတာလဲဆိုတာကျုပ်စဉ်းစားနေတာဒီဘုံမှာလမ်းလျှောက်နိုင်တယ်ဆိုတော့ပညာရှင်ကတော့တော်တော်မြင့်ပုံရတယ်เนาะဆရာကြီးကဝေတွေတော်တော်များများပါပညာအဆင့်မြင့်လာပြီဆိုရင်ဒီဘုံမှာလမ်းလျှောက်နိုင်တယ်တတ်တယ်ဟုတ်လားငါလည်းဒါကိုပဲစဉ်းစားနေတာဒီကဝေမှာဒီမှာကြာကြာနေလောက်မယ်တော့မထင်ဘူးပေါ့ဘာကိစ္စသူလာတာလဲဆိုတော့ဟုတ်ပြီဆရာတော်ဗျကျုပ်တွေးတာမမှားဘူးဆိုလို့ရှိရင်ဒီကဝေမရဲ့တက်တန်းအနည်းဆုံးအနှစ်300ပဲဗျအနှစ်300တော့ဟုတ်လားဆရာကြီးကန်တော်ရဲ့အောက်မှာကျောက်မိချောင်းရုပ်ရှိဟေးဒီကဝေမဟာသူ့ရဲ့အသက်ကိုဒီကျောက်မိချောင်းရုပ်ထဲမှာဖွက်ထားတာပဲဖြစ်ရမယ်အဲ့ဒီကျောက်မိချောင်းရုပ်ကအနှစ်တရာမှာတစ်ခါပဲအသက်ဝင်အဲ့ဒီအချိန်မှာအပြိုစင်တယောက်ကိုရေစည်းရတယ်ကောရေစည်းတယ်ရေစည်းတယ်ဆိုတာဘယ်လိုဟာမျိုးလဲဆရာရေစည်းတယ်ဆိုတာအရှင်လက်လက်ရေထဲချပြီးတတ်ပြစ်လိုက်တာအဲ့လိုစည်းဘူးကလည်း
တနင်္ဂနွေသမီးအပြိုစင်မဲ့ဖြစ်ရမှာအဲ့ဒီအချိန်မှာမော်နဲ့စီရင်ထားတဲ့ကြောက်မိချောင်းရုပ်ကအသက်ဝင်လာပြီးအဲ့ဒီတနင်္ဂနွေသမီးရဲ့အသက်ဝိညာဉ်ကိုစောက်ယူသွားတာဟာကွာလူကိုနည်းနည်းလေးမှစားတာမဟုတ်ဘူးနော်အလောင်းကရေထဲမှာဒီအတိုင်းပဲပေါ်လာတာအဲ့ဒီလူတစ်ခါလှုပ်ပြီးတိုင်းလှုပ်ပြီးတိုင်းကဝေမဟာအနှစ်တရာအသက်တရာထပ်ထပ်ပြီးရှည်သွားတယ်ကွာဆရာတော်ကဒါလည်းတည်နေရပဲနော်ငါ့ကိုဆရာကြီးသင်ပေးထားတာလေကွာငါလန်ဒန်မှာနေတဲ့အချိန်တော့အထက်လန်မှောက်ပညာကိုသင်ပေးတယ်မစ္စတာဂမ်ဘယ်လာဆိုတဲ့လူမဲတယောက်ကသူကြုံခဲ့တာကိုငါ့ကိုပြောပြတာလူဖြူကဝေးမတယောက်ကတောင်ကြားတဲ့ရေကန်အောင်မှာကြောက်မိချောင်းရုပ်ကိုဖန်ဆင်းပြီးတော့သူ့ရဲ့အသက်ကိုအဲ့ဒီမှာဖွက်ထားခဲ့တာသူ့ရဲ့သက်တမ်းကနှစ်900လောက်ရှိပြီသူ့ရဲ့အသက်ကိုဘယ်သူမှတက်လို့မရဘူးတော်တော်အသက်ရှိတာပဲဒါဆိုရင်ဒီကန်တော်ကိုဝေမရောဟိုကျုပ်တို့ကနှိမ်နှင်းလို့ရပါမလားဆရာကြီးနီးလန်းတော့ရှာအမှာပေါ့ကွာအသက်ဖွက်နိုင်နေဆိုတော့နည်းနည်းတော့ပညာတော့မဟုတ်ဘူးကွာနော်ဒီတို့တခုစီရင်ရမှာပဲဘယ်လိုစီရင်ပါလဲဆရာကြီးတတိမိရေမုတ်ဆိုးတွေမိเจ้าကိုဖမ်းတဲ့တနုတ်ဆိုတာကြားဘူးလားတနုတ်ဟာကြားမှုရုံနေပဲကမလဲကန်ကြည့်ခဲ့ဘူးလားဗျဟင်းတတိကအညာသားဆိုပေမဲ့ပင်လယ်ကမ်းစံမှာနေခဲ့ဘူးလေအဲ့ဒီပင်လယ်ကမ်းစံမှာနေတဲ့ရေမုတ်ဆိုးကြီးဥမုတ်စီမှာလေအဲ့ဒီရေတနုတ်ကြီးရှိရဲဗျအေးကျုပ်ကလေအဲ့ဒီတနုတ်ကြီးကိုကန်ကြည့်ခဲ့ဘူးလေဟုတ်ပြီမောင်တတိအဲ့ဒီတနုတ်ကိုငါတို့လှုပ်လို့ရတယ်ကွာ။အေးရိုးရိုးတန်နေတော့လှုပ်လို့မရဘူးပေါ့ကွာ။ဖျားစင်မှာအမြဲတမ်းကတ်တဲ့တောက်တော်ကြီးစွန်းတော်ပန်းတော်ကတ်တဲ့ငွေလင်မန်းတို့ငွေညောင်ကြီးအိုးတို့ကိုငါတို့အရေးချူပြီးတော့တနုတ်လှန်လှုပ်လို့ရတယ်ကွာ။ဆရာကြီးဟိုဖျားစင်မှာအမြဲတမ်းတုံးတဲ့ငွေတဲ့ပစ္စည်းတွေဆိုတော့စုရဆောင်တာလွဲပါမလား။လွဲပါတယ်ကွာ။အဲ့ဒီပစ္စည်းတွေငါရှိမှအားလုံးစုဆောင်ပြီးသားရှိပါတယ်။အပေးစရာတို့ပရင်စရာတို့နဲ့တော့ပေါင်းပြီးလောက်ရမှာပေါ့ကွာไกลโหล่ล่ะบุญนี่เปียวเนี่ยแหละอดอเว้ยครับครับมามาเพียดีเยป้ายတွင်เจ้ามาบลูทูช้ามุนี่ရှိပါတယ်ခင်ทูช้ามุเนี่ยတော့အများကြီးရဲ့တခါကြီးเปียวလို့ကိုသုံးมาမဟုတ်ဘူးဒါပေမဲ့လဲဖုံးဖုံးတို့ကမေတ္တာသမားကြီးဆိုတော့ပြောလို့မကောင်းဘူးလေစုံတို့တရေတို့တစေတို့ကဝေတို့ဆိုတာညလောကီညလောကီဘဝနလို့မေတ္တာသမားကြီးကြတော့သူတို့တော့မကောင်းဘူးလေအဲ့တော့တခါကြီးတို့အနေနဲ့အကြောင်းကိုသိရင်တော့ဟောဒီကကပ်ပြာကြီးဥလာမောင်မလားစုံစုံလေးနဲ့မေးပြီးတခါကြီးမှန်ပါပြီတခုတော့မေးပြစီဗျာဒီကံကြီးကိုဘာကြောင့်ကံတော်လို့ခေါ်တာလဲဗျာသူ့ရဲ့တဒန်းရောဘယ်လောက်ကြာနေလဲအဲ့ဒါတခါကြီးရဲ့ဒီမျိုးကမျိုးဟောင်းကြီးလေအဲ့တော့ရှေ့ပြင်များလက်ထက်ကဆိုရင်မျိုးသားမင်းကြီးလေသားမင်းကြီးစီမံမီးအုပ်ချုပ်လာတယ်မြို့ကြီးလေအဲဒီကံကြီးကလည်း
ဒီမျိုးမတည်ခင်နေရရှိခဲ့တယ်ရှင်းအောင်ကရင်ဖြစ်နေတာသူ့ရဲ့တတားကတော့ဘလို့မကမ်းလာလို့မရနိုင်ဘူးပေါ့အဲဒီကန်ကြီးကတောင်ကြားဆန်းရနေပြီးတော့အလိုလျောက်စီးဆင်းနေတယ်ဆန်းပေါက်တွေရနေပြီးတော့စီးဆင်းတဲ့ရေတွေအများကြီးရှိနေတယ်တွေ့ဘတော်မှရေပြတ်သွားခြင်းဆိုတာရေခမ်းသွားခြင်းဆိုတာမရှိဘူးထူးခြားတာတစ်ခုကမိုးရင်းကမှာရေဘလောက်ပဲကြီးကြီးဒီကန်ကြီးကရေချန်သွားတယ်ဆိုတာမရှိဘူးဒါကြောင့်လည်းလူတွေကကံတော်ဆိုပြီးတော့ခေါ်လာကြတယ်ထင်ပါတယ်ကွယ်တဒန်းတော်ကြာပြီပဲဗျာတဒန်းကြာဆိုဒီမျိုးကြီးမတည်ခင်ဟိုးရခင်နေရဆိုတော့ရေအောင်ကရင်ဖြစ်နေတာပေါ့ဒါကြောင့်လည်းအဲ့တော့အမိပြုပြီးတော့ကံတော်ဆိုပြီးတော့ခေါ်လာကြတာနေကဲကဲဟောဒီကတခါကြီးတည်ကျင်တာချင်းဟာဒီကတခါကြီးလှပေါ်လာမေးပြီးတော့ကဲဘုန်းကြီးကြွားလာအောင်မှန်ပါဘူးကဗျာကြီးဒီအပိုင်းတွေမှာဘယ်လိုထူးခြားမှုတွေရှိလဲဆိုတော့ကျွန်တော်တို့ပြောပါဟာတိထူးရတာဗောကံတော်ကဝေမာကြီးညိုထဲမှာမိမနှက်လာလေးအောင်ဆောင်းပြီးတော့သူ့လျှောက်သွားနေတာလမ်းတွေ့တယ်မင်းကလေးတွေတွေ့လို့ရှိရင်နင်းကဘာနေသမီးတုံးနင့်နမယားဘယ်လိုတုံးနေကွရောက်မင်းဆက်စုမင်းလာဒါဆိုရင်ဒီကံတော်ကိုဝေမကသူကိစ္စတကူဆောင်ရွက်ဖို့အတွက်ဒီကံတော်ရောက်လာတာဖြစ်ရမယ်မကြတဲ့အချိန်လေးအတွင်းမှာသူကိစ္စကိုသူဆောင်ရွက်တော့မှသိကြတယ်နော်ဆရာကြီးဟုတ်တာပေါ့ဗျာဒါနဲ့ကဗျာကြီးဒီကံကြီးဟာတတန်းကြာပြီဆိုတော့ဒီကံထဲကိုဆင်းပြီးတော့ရေငုပ်ဖူးတဲ့သူတွေပါလေရှိလားကဗျာကြီးအာဘယ်ရှိပါမလို့ဘယ်ရှိမှာမလို့ဒီကံထဲမှာကဗာလဲတိုက်ရှိတယ်လို့လို့ဥစ္စာဆောင်တိုက်ရှိတယ်လို့လို့မိချုံရှိတယ်လို့လို့ဖြစ်နေတော့ဘယ်သူမဆင်းရဲမှာတော့မြတ်အကပ္ပယာကြီးပြောတဲ့ထဲမှာမိချုံဆိုတာပါတယ်နော်ဟုတ်တယ်ရေဆရာကြီးရဲ့အဲဒီလိုဒီလိုဒီမြို့မှာနေမင်းလဲသမားတယောက်အမတန်သိုးပေတည်နေတဲ့လူပေါ့ဗျာသူရောက်လာတယ် तू ကအောက်ဒီအောက်ရွာကလीရေကူးလက်တန်နဲ့ရေကူးလက်တန်နဲ့ပြောတာပဲအဲ့ဒါမင်းလက်ကိမှာသူအလောင်းစားလုပ်ကြတယ်ဒီကံတော်တွင်မှာသူ9မိနစ်ငုတ်ပြမယ်ဆိုပြီးအလောင်းစားလုပ်ကြတာမင်းအကြောင်းမင်းမှာလည်းမင်းလက်တွေတန်းစီနေတာပဲအားပြီးပိတ်တက်ကလည်းမင်းအများကြီးပေါ့အားပြီးကြရသူကခါးအိမ်လေးချွတ်ခေါင်းကြီးညောင်းကြိုက်ပြီးရေထဲဝုန်းသူခုန်ချလိုက်တာသူ့ရဲ့ခုန်ချလိုက်ကိုကိုမော်လူကြီးကနိုင်ရအချိန်မှတ်နေကြတာပေါ့အဲ့ဒီလူနိုင်သွားတာဘယ်နေရမှာလို့သူလည်းရေးတယ်ဆင်းမှုရှိသေးတယ်အကွာရေးတယ်ဟိုးဟိုးနဲ့တန်နေရပြီကမုရှုနဲ့ကံပြအတင်းသူပြည့်တက်တာကံမှန်သူမောနေတာပေါ့သူမှကို့မော်သူပြသူမေးရတယ်လေဘာကြီးတွေ့ခဲ့တော့ဘာကြီးမြင်ခဲ့တော့မေးတဲ့ခါကျတော့ तू ကမိချောင်းမိချောင်းနဲ့နှခွန်းတော့မပြည့်ပါဘူးဝဲအသက်ပါပါသွားရောကျုပ်ထင်တဲ့အတိုင်းတော့ဖြစ်နေပြီဆရာနှုံဖိုင်ဟုတ်တယ်ဆရာကဗျာကြီးကံပေါ်လူတွေရောအဲ့ဒီမိချောင်းဆိုတာတွေ့လိုက်ကြလားဟာဘယ်တွေ့ပါ့မလို့ဒါပေမဲ့ဒီကံထဲမှာမိချောင်းရှိတယ်မိချောင်းရှိတယ်ဆိုတဲ့တဲ့င်းကပြန့်နေတော့ကံကဘူးမလုံးမကတ်ရဲကြဘူးဒါဆိုရင်ဆရာကြီးဦးမေအောင်တွေ့တဲ့အချိန်တော့မှန်နေပြီချင်းနေတော့ဆရာနှဖဟုတ်တယ်တည်းဒီကိစ္စကိုတော့ဒီချောင်းမှလုံးလို့ဆရာတော်ဘုရားခွင့်ပြုမှာမဟုတ်ဘူးအဲ့ဒါကိုကံဆောင်မှာကျုပ်ကတူတော်မအိမ်ရှိတယ်လေအဲ့တော့ဆရာကြီးတို့ဒီနေရာရှိတာဒီလုဆရာရှိတာဒီအတူတော်မို့အိမ်မှာသွားလုကြပြီရောအခုကြီးလိုတဲ့ကြောက်ပြောပေါ့ဗျာပုတ်ပြပါဖတ်တော့မှာကဲကျွန်တော်ခွင့်ပြုပါဗျာဒါလေးငါဒီလိုမို့အဲ့လောက်ပေါ့ဟုတ်ဘယ်ကြောက်လို့ဖြစ်တယ်မလားဖြစ်ပါလေဆရာကြီးရဲ့အေးပါအေကြည့်ပါဒီထားလားကြည့်ရည်ကြည့်တော့
不过为嘛袂去啊？向东爸，向东爸，你好。啊。哎，这么有劲吗？这不嘛难上你了，哥。好的好的，他干到鬼嘛喂。三姨，你下楼来几步？哎呀，哦，他干到个鬼嘛喂，哥。一时间，我笑你来，笑他妈，谁呢？老公，别让笑你了呗。小老板，今天把你来呗。今天十多万的生意，这个是拉比，这是蒙拉比的生意。嗯，他讲老乡你了哦，他不看拉比的嘛，这个为嘛都老没事情的，搞弄老累没过。就多话嘞。无论哪呢，都是要洗牙的，阿龙变身他家。特别卡娘妈，拉蒙带进嘛，阿龙露的啥家呢？好个是，这个为嘛？日子里面表现得恁个的朋友，下他比老比。努嘞，一起一家了嘛，把你身体注意些啦。好个是。有个少伢子。有上南门面看面，说个少年多，说上南门面看面，这路太难是呀，我们要嘛，一下提单来加油你多，各位首先嘛，给点钱对，啊，四爷面九楼六八的看面，有上南门包呢，刚到南面，刚到包谷面嘛，这路我们要啊，万望姑娘别把眼。当数阿爸的，小姨，舅舅，那天我明明邀请你呀。你那边，我那边是说要了嘛不？我，看来大弟没一步来转了。啊，小姨啊嘞，大弟啊嘞，伢大什么没？本来干什么？家里你给不来呗？大弟啊，一步来转呢，一步来转呢。哦，洗澡天嘛不做三里家呗？咦，大什么你家家比瓜？那边伢有了没？露露里面，伊的有生里面，小姨生意差嘞，我都弄几那个，啊露露里面呗。啊，对家弟了，宝宝。大弟啊，这路不牛，哪一年加币下去？毛大弟，明年得地有了，下一用那个。哎，大兵们记得卡了，明年多得里他们了。好，好个吧，下一。下农怕呀，偏要赢，那几里吧，因为毛大弟有带他了。人家路是赢，各位带片引导几个就带了。好，毛大弟，明年来得那个，把你塞的呀们了。OK 吧，先生。
Dah. Kau kawai mai, kawai sedih piang meh. แน่ใจนะเสียอยู่ผ่นเปียวมาพี่เนี่ยลาตาญาสรแล้วกั้นยีพี่หมอมาหีบั่วดิป่วนนี่ล่ะจุ๊ดตุ้ยอย่างนี้เปียไอ้หีบั่วดิแหละเปี่ยวตัวอยู่อลีนั้นไอ้ตะคูอ่ะโบบ่ทุ๊ดตะตัวล่ะเอ้ไอ้อลีนั้นเนี่ยตูนี่กั้นเนาะกวยมาไอ้กั้นยีพี่หมอมาแล้ช่องเนี่ยจุ๊ดตุ้ยเลยอย่างนี้เปียเอ้ไอ้กั้นเนาะกวยมาเนี่ยเปี่ยวตัวอยู่กั้นยีพี่หมอมาอลีนั้นเนี่ยจากันเนี่ยเล็ดตัวเราล่ะเปียเปียนี่แกอยู่ทุ
ံပြတော့မယ်ထင်တယ်ဗျ။ဟုတ်ကဲ့ဆရာကြီး။အားလုံးအစင်သိပြင်ထားပါ။ဒါဒီမင်းမရှိသမျှတတိတွေအစွမ်းကုန်ထုတ်ပြီးပြရမယ်ညကွာ။တို့ဆရာတပည့်နှစ်ယောက်ကန်နေကိုဆင်းရမယ်။နေ့တရာပြည့်ညမှာအသက်ဝင်လာမဲ့ကြောက်မိချောင်းရုပ်ကိုကိစ္စတုံးတဲ့အထိတို့ဆရာတပည့်နှစ်ယောက်ဆင်းရလိမ့်မယ်။ကောင်းတယ်ဆရာမပါ။ကျုပ်ကကန်တော်ကဝေမလာမယ်လမ်းကနေဖြတ်ပြီးတော့မှတားမယ်ညာ။သူခေါ်လာတဲ့ကလေးမလေးကိုကဲမယ်။ပြီးရင်တော့သူနဲ့ကျုပ်ပညာချင်းရှင်ပြန်ကြတာပေါ့ဗျာ။အေးတခုတော့ရှိတယ်။ကြောက်မိချောင်းကဝိညာဉ်စားမယ့်အချိန်မှာမစားဘူးဆိုလို့ရှိရင်ဒေါသပုံထလိုက်မယ်။ဆရာနွန်ဖားတို့နှစ်ယောက်တည်တည်ချာချာဂယူးဆိုင်ပါ။စိတ်ကြပါစေ။စိတ်ကြပါစေ啊當然黎母不過路拉得不必要嘛依你三龍吧呀好嘛姐姐你找得回來了嗯為你受迫的當大你啊他那地呀地的扯的呀呀他拿路里他高没叫没亲没心家的好个事对他高没叫路嘛为你我没受法无所路线提高你啊你去哪里那你扯呀他拿路里困高没好个事三龙吧大地就睡下嘛睡下我先喏但你跟你的理由给我的就断了。好对了。你要去摸你的。你摸你的话都要回去。要但没有够用的。现在一醒来了没得了。啊够皮来过。哎呦那我那没长啊漂亮啊在美国那边压力呢吸引他的要不我判定那边没我妈在那边啊若白的啊漂亮一个为妈的啊没个我想要多比你瞧那个狗尾巴，给大地老爷！
没到底要着瓜，别是想别瓜，你得弄来他给了我，弄，再一起来瓜着，弄，走了。嘿，三爷，阿刚少爷，你路人家的，俺米长哦，给啥东来的吧？好了，哎，俺来你哦，给啥东西也没。 哎，我讲你，你看那我为奥上面的各位妈呀，他们你我他看的那啥东路亚嘛，你阿弟罗啦，哎，他好了，我也过完各位设备，呀。 你莫落考虑哈，你落谁家咋的比伢子多，米面米难，钱面钱难，哎呀，米毛病，你哪样人，哪样各位嘛？杨老板，我刚买了一条连衣呀。杨老板，赶紧。 这里嘛，你我这里要的，这里阿龙阿太，中午吃饭。喂，老毕的。